ုံးကြီးဒုံးကြီးသင်္ကန်းပတ်လိုက်ရမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးကိုယ့်အတွက်အများကြီးကြံအောင်လုပ်ချင်ပါဘူး။ဒါအကုန်လုံးရဲ့မိဘတိုင်းရဲ့ဟိုစိတ်ကူးအိမ်မက်လို့တော့ပြောလို့ရပါတယ်။ကာကရှရာတော်ဖြစ်တဲ့ကောင်တော့ဝိုင်းဝချင်းပြောင်းပြဲကြမရှင်တို့ကြီးတဲ့ရဟန်းပြတော်လဘကိုရတယ်လို့မှတ်ကြပါတော့ဒါဟိုမိဘကိုယေရှုဆက်တယ်လို့ဒါကုသသနာကိုလည်းကွာယေရှုဆက်နေတယ်ဆိုရဲစိတ်လေးနဲ့အဲ့လိုဒီဆန်ချနေအချိန်မှာတွေ့မိပါတယ်ဟုတ်ဒီနေ့ကျွန်တော်ရောက်နေနေရတော့ဒါပထမ်းကျောင်းပါပါအဲကျွန်တော်ဖာလို့လဲဆိုတော့ဘုန်းကြီးဘုရားခင်ဗျဝါရင်3လပါဟုတ်ပါတယ်3လပါဟုတ်ကဲ့ခင်ဗျဟုတ်ဟုတ်ကဲ့လာပြီနေမှာအဲထူးထူးကြကြလေးပေါ့နော်အဲဟုတ်တူအဲယူချင်တာနဲ့တခါလဲပစင်းတက်ပြစ်လိုက်တာဟုတ်အဲပစင်းကတခါမတက်ရသေးဘူးငယ်တော့ကိုရင်မဲဝစ်ဖူလာဝစ်ဖူလာဆိုတော့ပစင်းကမတက်ရသေးရနဲ့အမှန်တော့ဟိုစပြီးရရွယ်ချက်လည်းမရှိသေးဘူးဒါမဲ့ဟောဒီနေ့မှာထူးထူးကြကြလေးအဲပြုံးဆိုင်ပေါ့နော်ပရမပဇင်းတက်မယ်နဲ့တက်ချင်နေရတော့ကြာပြီ။ဒါပေမဲ့အိမ်မှာညီကိုနှစ်ယောက်ရှိတာတော့ညီကိုနှစ်ယောက်တူတူတက်ချင်တာ။ဒါပေမဲ့ကိုရတဲ့နိုင်ငံသားမနေရများနေတော့ဒါလည်းဒီတစ်ခါတော့သူကလည်းတက်တဲ့ဆန်မနေရညားပဲပြန်ရောက်တယ်ပေါ့နော်။ဒါပေမဲ့သူကတော့မတက်ဖြစ်ဘူးခဏပြန်လာဖြစ်တဲ့အတွက်ကြောင့်ပြန်ကျွန်တော်ပဲကြိုပြီးတော့ပဲတက်လိုက်တာပေါ့။သူကမစောက်တော့ဘူးပေါ့နော်။စောက်လို့ချင်းသူနဲ့ကျွန်တော်နဲ့အဲ့လိုလွဲ့လွဲ့နေရဆိုတော့သူကတော့အိမ်နောက်နေကြကလေးတောင်ရနေပဇင်းကမတက်ရသေး။ဒါပေမဲ့ကျွန်တော်ကတော့ပဇင်းတော့တက်မယ်ပေါ့နော်။အသက်30မကျော်ခင်တော့ငါတက်မယ်ဆိုပြီးတော့အဲ့ခုပဇင်းကိုအဲရာထားတာကြာပြီဗျာတကယ်ရာထားရင်ပြက်သွားတယ်အခုကျတော့မရာထားဘူးအေးတက်မယ်ဒီနေ့တက်မယ်ဆိုအဲ့လိုဖြစ်သွားတော့ဗျာဟုတ်ဘလောက်ဝင်ပါလဲတပတ်ဝင်ပါလေဟုတ်စိတ်ထဲမှာစိတ်ချမ်းသာပါရဲ့ပြီးတော့ဒါကလည်းကျွန်တော်ဘွားမှာပထမဦးဆုံး3လတော်ဝင်มาဆိုတော့ဟို challenge လေးဖြစ်တယ်ပေါ့เนาะဟိုဝေရောဝင်နိုင်ပါမလားပေါ့အဲ့လိုမျိုးတွေ့မိအဲကျွန်တော်ဒီ3လအတွင်းမှာတတိယစာလေးကိုအားဆိုင်ပြီးတော့ဒီစာအကောင်းဆုံးပေါ့เนาะဟိုဝင်းကြီးနေလဲညီအောင်ဟိုကိုယ်တော်လည်းအဲ့လိုမျိုးဒီဝေရ3လအတွင်းမှာကထုံးကြီးတုံးကြီးသင်္ကန်းပတ်လိုက်ရမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးကိုယ်တော်အများကြီးကြံအောင်အဲ့လိုမျိုးလုပ်ချင်ပါမြန်မာပြည်သားများဖြင့်ညွန်နာဒီမန်မြန်မာမလေးပြည်အောင်စေတနာပြည်အောင်ဝေရာမူပါကုန်ဗျာပြည်တော်မူပါဗျာအဓိကတော့သင်္ကန်းညွန်ထားတဲ့အတွက်ကြောင့်မလို့ဝင်းကြီးနဲ့ညီတော့နေထိုင်မယ်ပြီးတော့ဒါအတိတ်ကဝင်တာညူရီလုံးမယ်ပြီးတော့အဓိကတော့အဲဟိုအေးချမ်းရအောင်ရှာမယ်ပေါ့နော်အဲ့တော့ဟိုကနေဟိုရဲ့နာမည်ကဘာလဲစန်တော်ပါတာအင်္ဂါသားမို့လို့ဘုဒ္ဓဒုက္ခတော့အန္တရာဒေဟုတော့ဘောဇေယအပေါင်းမှာဘောဇနာထာယကိလောတဏ္ဍပါယခြင်းအကျိုးငါသဗ္ဗေဇံသင်္နာမနေအဖြစ်ကိုဒါသာမိတောင်းမှန်ပါ၏ရှင်မယားဘုဒ္ဓံဝန္တံဝိသာမိတဏ္ဍယာမိဘုဒ္ဓံဝိသာမိဦးဇင်းရဲ့ဘွဲ့နာမည်ကတော့အိန္ဒောဘာသာပါ။အဲလူဝိကနေပြီးတော့သသဘုံထဲဝင်သွားတဲ့အတွက်ပြောမယ်ဆိုရင်တော့စိတ်သစ်လူသစ်ဖြစ်သွားတယ်။ပြောမယ်ဆိုရင်ကောင်းသောမူမြတ်သောနေရာအတိတ်တစ်ခုရောက်သွားတဲ့ဆိုတဲ့အတွက်စိတ်ထဲမှာအယားယာတန့်စင်ပြီးတော့ဉာဏ်နေလို့ပေါ့ပါလေ။ဘယ်မိဘမဆိုတော့ကိုရီးယားသားသမီးကိုဒီဘုရားဘာသာဆိုရင်သသနာဘောင်ထဲလို့တွင်းပြီးတော့ရှင်ပြုရဟန်းခံအစားရှိတဲ့ပြည်အဲ့လိုမျိုးလုပ်ပြီးတော့ပီတိဖြစ်ကြရတယ်။ပြီးတော့အဘေတကားပိတ်တယ်နော်။အဲ့လိုမျိုးဆိုတော့အကုန်လုံးရဲ့မိဘတိုင်းရဲ့ဟိုစိတ်ကူးအိမ်မက်လို့တော့ပြောလို့ရပါတယ်အဲ့တော့အဲ့လိုရာလေးခဏခဏဒါဘဝမှာဆိုရင်ဒါ၄ချိန်မြောက်ပေါ့နော်၄ချိန်မြောက်ဆိုတော့သူတို့တွေလည်းချိန်တိုင်းချိန်တိုင်းမှာပြောကြပါတယ်သာဝနာတော်တက်တဲ့2560နဲ့18ခုနှစ်ဘောလာတက်တဲ့1986ခုနှစ်ဂိမ်မန်ကတော့လူဟုလူကာလကဆရာတော်ဖြစ်ကောင်တော့ဝိုင်းဝချင်းမြောက်ကျကျမရှင်တို့ကြီးတဲ့ရန်ပြတော်လိုဘာကိုရတယ်လို့မှတ်ကြပါတော့။ဘယ်ရောင်းမမြင်ဘူးပေါ့နော်။ဘယ်ရောင်းမမြင်ဘူးဆိုရင်ဆိုရတဲ့
ဥစဉ်ဆိုလို့ရှိရင်သဘင်မြေသားနေဆိုတော့ဒီစဉ်နေပြတော့လေဩမမြဲဘူးပေါ့နော်အဲအဲ့ဒါတွေခံစားမိလိုက်ပါတော့ပြီးတော့ဟိုသာသနာကိုယေရှုဆက်တယ်လို့လည်းကိုယ်ကိုခံစားမိရပါတော့ဒါဟိုမိဘကိုယေရှုဆက်တယ်လို့ဒါကိုသာသနာကိုလည်းကိုကယေရှုဆက်ဆက်နေတယ်ဆိုတော့စိတ်လေးနဲ့အဲ့လိုဒီဆန်ချနေအချိန်မှာတွေးမိပါတယ်ဟုတ်ပြောချင်တာကတော့တနှစ်မှာ12လရှိပါတယ်12လရှိရဲဆိုတော့အနည်းဆုံး3လလောက်ကတော့ကောင်းတဲ့အရာတွေပို့ပြီးလုပ်တင်ပါတယ်ဘာလို့လဲဆိုတော့လူသားဖြစ်တဲ့အတွက်ဘယ်ဘဲသွားသွားပါပဲလို့လို့လူသားလေးက3ရဲအစားရှိတဲ့ဖြင့်အပြစ်မကင်းနိုင်ဘူးပေါ့နော်အပြစ်ကင်းအောင်နေလေပုရုသီလေသားဖြစ်တဲ့အတွက်ဟိုအပြစ်ကင်းနိုင်မှုဆိုတာခက်တယ်အဲ့တော့ဒီလိုမျိုးခေမှာကောင်းတဲ့အရာတွေများများလုပ်ပြီးတော့ဒီဝါရင်း3လ4မှာတက်နိုင်ဆုံးဟိုထိန်းကြဖို့ရှောင်ကြဖို့မကောင်းတဲ့အရာတွေရှောင်ကြဖို့ဒါတွေကတော့တိုက်တွန်းချင်ပါတယ်ဟိုဘာလို့လဲဆိုတော့တနှစ်မှာ3လ4ပဲရှောင်ရတာဆိုတော့အားလုံးလည်းရှောင်နိုင်ပါပါအဲတော့ကောင်းမှုတွေအများကြီးလုပ်ကြပါလို့ပြောချင်ပါတယ်